အလုံးသောယောဂိသရဇင်မြတ်တောင်းတသာခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူပြီးတော့ခန္ဓာဒုက္ခသဘောကိုနှခံမှတ်သားနိုင်ကြပါမည်။ယသောဘုရားရှင်ကဟောဒီခန္ဓာကိုယ်ကြီးဟာဘာကြောင့်ဒုက္ခလဲဆိုတော့ဟောဒီခန္ဓာကိုယ်ကြီးသည်များစွာသောပြည့်စုံခြင်းကိုပြုတတ်လို့တဲ့ဟောဒီခန္ဓာကိုယ်ကြီးနဲ့များစွာသောပြည့်စုံခြင်းကိုပြုတတ်တယ်။ကိုယ်ကျင်တရားနဲ့ပတ်သက်လို့လည်းပြည့်စုံခြင်းကိုပြုတတ်တယ်။လူရန်မုန်းနဲ့ပတ်သက်လို့လည်းပဲဖြစ်စည်းခြင်းကိုပြုတတ်တယ်။မကောင်းမှုတွေအားလုံးကိုလည်းပြုတတ်တယ်။ဒါကြောင့်မကောင်းမှုတစ်ခုဖြစ်ပြီဆိုရင်ဘယ်သူမှလုံထာမဟုတ်ဘူး။ဟောဒီခန္ဓာကိုယ်ကြီးကပဲဖြစ်အောင်ဖြစ်လိုက်တာ။ဒါကြောင့်ဤတိအနေကပြတနာဆိုရယ်များစွာသောပြည့်စည်ခြင်းကိုပြုတတ်တယ်တဲ့ဒါကြောင့်ဒုက္ခဟောဒီခန္ဓာကိုယ်ကြီးကိုယံတာခြင်းဒီများစွာသောပြည့်စည်ခြင်းကိုလုံတော့မှန်ပါရို့လားဟောဒီခန္ဓာကိုယ်ကြီးကိုယံခြင်းဒီများစွာသောပြည့်စည်ခြင်းကိုလုံတော့မှန်မိမိကိုယ်ကိုယ်လည်းပြည့်စည်အောင်အပင်ကြီးရောက်အောင်လုပ်တာလေဟောဒီခန္ဓာကိုယ်ပဲ။နတ်ပြည်ရောက်အောင်လုပ်တာလေဟောဒီခန္ဓာကိုယ်ပဲ။ဒါကြောင့်ကောင်းတာဖြင့်မကောင်းတာကတော့ပုံများ။အပင်ကြီးရောက်အောင်မျက်နှာငယ်ရောက်အောင်ဟောအမျိုးမျိုးသောဒုက္ခအမျိုးမျိုးသောဆင်းရဲမှုအမျိုးမျိုးသောပစ္စည်းမှုအမျိုးမျိုးသောမကောင်းမှုတွေဖြစ်အောင်လှောက်ထားလေဟောဒီခန္ဓာကိုယ်ပဲတဲ့။ဒါကြောင့်အလုံးသောယောဂီသရောစင်များသေချာလေးအာယုံပြုနှလုံးသွင်းကြည့်လိုက်ပါ။ဒီခန္ဓာကိုယ်ကြီးသည်ဘာကြောင့်ဒုက္ခပါလဲ။ညာစွာသောပစ္စည်းချင်းကိုပြုလုပ်တတ်တဲ့အတွက်ကြောင့်ဒုက္ခဒုက္ခပြီးတော့နောက်တစ်ခုကဟောဒီခန္ဓာကိုယ်ကြီးဘာကြောင့်ဒုက္ခဖြစ်တာပါလဲဆိုတော့မြတ်စွာဘုရားအကျိုးမေတ္တနာမျိုးစုံတွေ့တာဇယမျိုးစုံအဲ့ဒီလိုအလုံးသောမြတ်စွာဘုရားအကျိုးမေတွေဟာလာပြီးတော့ဖွဲ့ရင်နှောင်ဖွဲ့ရင်သိမှရင်လင်းပါတဲ့အခါကျတော့ဟောသီခံဖို့လင်အလွန်ခေးရင်သူတို့ဆွေးခေါ်တဲ့အတိုင်းပါသွားရောဒါကြောင့်သူကဥပသက်ကဥပဒဝဘေးရန်နဲ့တူရီမြတ်စွာဘုရားအကျိုးမေတ္တရားတွေဟာသရဏကကောင်းတာနဲ့မကောင်းတာတွေကစိတ်ထိနှောင်ဖွင့်ပြီးဝင်ရောက်လာမယ်ဝင်ရောက်လာပြီဆိုရင်ကိုကမလို့ခြင်းဘူးဆိုပေမဲ့ထုတ်ရတာတော်တော်ခက်ဒါကြောင့်ဒုက္ခတဲ့မကောင်းမှုတွေဝင်ရောက်လာပြီဆိုရင်လည်းထုတ်ရတာတော်တော်ခက်အလုံးသောမကောင်းမှုတွေနှောင်ခွေတွေလှစ်ပခံရတယ်အဲ့ဒါလေခန္ဓာကြီးလို့ခန္ဓာကြီးလို့ကိုကလေကိုယ်တော်ဘောကိုယ်အလိုဖြစ်ဘာမှလောက်ပိုင်းခွင့်မရှိဘူးကိုယ်ကဓမ္မဘက်ကိုရောက်မှမနေကြိုးစားနေတာတော့မရနိုင်ဘူးအဓမ္မဘက်သို့ပါပါသွားတယ်ဒါကြောင့်ဘေးရန်ပဲတဲ့ဘေးရန်ပဲဒုက္ခပဲနောက်တစ်ခုကဘာလဲဆိုတော့ဟောဒီခန္ဓာကိုယ်ကြီးဟာမိမိကိုယ်ကိုလည်းမဆုံးချောင်းနိုင်တယ်လို့သူတို့ဘာကိုလဲဆုံးရှုံးနိုင်စွမ်းမရှိဘူးတဲ့ကိုယ့်ကိုယ်ကိုလည်းပဲမကောင်းမှုတွေမဖြစ်အောင်ဆုံးရှုံးလို့မရဘူးသူတို့ဘာကိုလဲမကောင်းမှုတွေမဖြစ်အောင်မဆုံးရှုံးနိုင်ဘူးကိုယ်ကိုယ်တိုင်ကမကောင်းမှုတို့ရဲ့တီးရာမကောင်းမှုတို့ရဲ့ထွက်ပေါ်ရာဖြစ်နေမှတော့သူတို့ဘာကိုလဲပဲဘလို့မှဆုံးရှုံးဖို့ရဆုံးအားမရှိတော့ဘူးတဲ့ဒါကြောင့်ခန္ဓာကိုယ်ကြီးကိုယဉ်ခြင်းသည်ဒုက္ခက
ခန္ဓာကိုယ်ကြီးကိုယဉ်ကျင်းသည့်ဒုက္ခလို့ယောဂီတို့နှလုံးသွင်းကြည့်။ကိုယ်ကိုယ်ရင်းလေးဆုံးမဆုံးရှုံးနိုင်သလိုဟောဒီခန္ဓာကိုယ်ကြီးကသူတို့ဘောကိုလည်းမဆုံးရှုံးနိုင်ဘူး။ဒါကြောင့်လောဘဆိုတဲ့ကိလေသာ၊ဒေါသဆိုတဲ့ကိလေသာ၊မောဟဆိုတဲ့ကိလေသာတွေဝင်ရောက်မိခိုးပြီးတော့ကိုယ်ကိုယ်လည်းနှိပ်စက်တယ်၊သူတို့ဘောကိုလည်းနှိပ်စက်တယ်ဒါကြောင့်လောကသည်ဒုက္ခပဲခန္ဓာကိုယ်ကြီးသည်ဒုက္ခပဲပြီးတော့ဟောဒီခန္ဓာကိုယ်ကြီးဟာပုံအောင်မိခေါ်ရာမဟုတ်ဘူးတဲ့ခန္ဓာကိုယ်ကြီးဆိုတာပုံအောင်မိခေါ်ရာနေရာဌာနမဟုတ်ဘူးစိကတ်သင်းတဲ့နေရာဌာနတစ်ခုမဟုတ်ဘူးဒီခန္ဓာကိုယ်ကြီးကဆင်းရဲကင်းအောင်မပြုတ်လုံနိုင်ဘူးသူကိုယ်တိုင်ကစင်ရည်ရဲ့တည်ရာဒါကြောင့်ခန္ဓာကိုယ်ကြီးဒီပုံအောင်မိခေါ်ရာနေရာဌာနမဟုတ်ဘူးခန္ဓာကိုယ်ကြီးကိုမိခေါ်နေတဲ့ပုဂ္ဂိုလ်ဒုက္ခတွေတွေးလိမ့်မယ်ခန္ဓာကိုယ်ကြီးကိုအာခေါ်နေတဲ့ပုဂ္ဂိုလ်ဒုက္ခတွေတွေးလိမ့်မယ်ဒါကြောင့်ဘုရားရှင်ကအလေနံပုံအောင်ရာမဟုတ်ဘူးရှင်းကရမဟုတ်ဘူးမိခေါ်ရမဟုတ်ဘူးတဲ့။ဘာဖြစ်လို့တော့စင်ရည်ကိုမတမ်းမြတ်တတ်လို့စင်ရည်ကိုမတမ်းမြတ်တတ်လို့ဒါကြောင့်ဒုက္ခအိုခန္ဓာကိုယ်ကြီးကမိခေါ်ရှင်းကရလည်းမဟုတ်ပါရောလားမိခေါ်ရလည်းမဟုတ်ပါရောလားဒါကြောင့်ဒုက္ခကိုဒါကြောင့်ဒုက္ခကိုဒုက္ခဆိုတာအဲ့ဒါပဲပြီးတော့ခန္ဓာကိုယ်ကြီးဆိုတာဟောဇာတိဆိုတဲ့ပရိသန္တေဇယဘုံဟုဆိုရင်မှုပူဆွေးမှုအဲ့ဒီဘေးအပေါင်းတို့ကကင်းအောင်မလုတ်တတ်ဘူးဘေးအပေါင်းတို့ကကင်းအောင်မပြုတ်တတ်ဘူးဒါကြောင့်အတ္တရဏံကိုယ်ဝေယမဟုတ်ပရိသန္တေနေခြင်း ဩခြင်းမောအောင်လဲလုံးလုံးမရနောက်ဘဝနောက်ခန္ဓာလည်းမဖြစ်အောင်သူမှလုံးပိုင်ဝင်မရှိလုံးနိုင်စွမ်းမရှိဆိုရင်ဘောပူဆွေးဘောငိုကြွေးဘောဓာရီပဲဖြစ်စီရီအဲ့ဒါလည်းမဖြစ်အောင်လဲသူမှလုံးပိုင်ဝင်မရှိလုံးနိုင်စွမ်းမရှိဒါကြောင့်ဒုက္ခခန္ဓာကိုယ်ကြီးရှိရင်ဆိုရင်ရတယ်ပူဆွေးရတယ်ငိုကြွေးရတယ်ဒါကြောင့်ခန္ဓာကိုယ်ကြီးဟာဒုက္ခပဲဒုက္ခပဲတဲ့ပြီးတော့ခန္ဓာကိုယ်ကြီးဟာဘာနဲ့တူတယ်လဲဟောဒီခန္ဓာကိုယ်ကြီးဆိုတာယောဂီတို့ရဲ့အနိစ္စဆုံးသောမိတ်ဆွေဒါပေမဲ့တကယ်တော့အဲ့ဒီအနိစ္စဆုံးသောမိတ်ဆွေပဲယောဂီတို့ကိုသိအောင်ကျင်တာပဲယောဂီတို့ကိုအပင်လေးပုံသောရောက်အောင်ကျင်လို့တာပဲဒါကြောင့်တကယ်အနိကယံသူဆိုတာယုတ်ရီတို့ရဲ့ခန္ဓာကိုဝတ္တံယုတ်ရီတို့ကသတ်လိမ့်မယ်တဲ့သိကြောင့်ကျန်တဲ့ယံသူသူသတ်လို့ပဲဖြစ်ပါလေတဲ့ဒါကြောင့်ယုတ်ရီတို့ဟောဒီခန္ဓာကိုယ်ကြီးကိုယံခြင်းဒီဒုက္ခခန္ဓာကိုယ်ကြီးကိုယံခြင်းဒီဒုက္ခအနိစ္စုံအနိကဆုံးယံသူဆိုတာယောဂီတို့ရဲ့ခန္ဓာကိုယ်ပဲပုံပုံတို့ရဲ့ခန္ဓာကိုယ်ပဲဟောဒီခန္ဓာကိုယ်ကပဲကိလေသာတွေဖြစ်တာလေဟောဒီခန္ဓာကိုယ်ကပဲကျိမှုမကျိမှုတွေဖြစ်တာဆိုတော့ခန္ဓာကိုယ်ဟာအနိစ္စဆုံးသောအရင်းနှီးဆုံးသောယံသူဒါကြောင့်သူကိုယ်လေးပုတ်ပုတ်ဆတ်ဆတ်ထားလို့မရဘူးရသော်ဘုရားရှင်ရဲ့တရားဆေးတွေကိုမိဝဲပြီးတော့ကုသရမယ်။ဒါကြောင့်ခန္ဓာကိုယ်ယဉ်ကျင်းသည့်သေးကြောင့်ကျင်မဲ့ယံသူကိုယတ်ထားသလိုပဲဒုက္ခပါရောလား။ခန္ဓာကိုယ်ကိုယဉ်ကျင်းသည့်ဒုက္ခမိမိကိုယ်ကိုသေးကြောင့်ကျင်မဲ့ပုဂ္ဂိုလ်ကိုယတ်ထားတာနဲ့အတူတူပဲ။တော့ပြီးတော့ခန္ဓာကိုယ်ကြီးဆိုတာတကယ်တော့မကောင်းဘူးလို့စုပေါင်းရနေရမကောင်းဘူးဟုတ်တယ်များယောဂီတို့ဟောဒီခန္ဓာကိုယ်နဲ့ပဲလုပ်တာမ
မကောင်းမှုတွေဘေနသုတ္တနေဘယဆိုရင်ခန္ဓာကိုယ်ကြီးလည်းညှို့ထောပြဒီခန္ဓာကိုယ်ကြီးပုံမှန်မကောင်းမှုတွေအလုံးစုဝေးနေကြရန်အကမူလမကောင်းမှုတို့ရဲ့မူရင်းပေါ့မူလအရင်းအမြစ်လုံးစုံပေါင်းစုမကောင်းမှုတို့ဤဟိတုမူရင်းဒီတဲ့။ဒါကြောင့်ယောဂီအပေါင်းတို့ကောင်းတို့ဟောဒီခန္ဓာကိုယ်ဤကိုရခြင်းဒီဒုက္ခအလုံးသောမကောင်းမှုတို့ရဲ့အရင်းမူလ။ဒါကြောင့်ဒုက္ခဆိုတာဖြစ်တယ်။နောက်ပြီးတော့ဟောဒီခန္ဓာကိုယ်ဤကိုရခြင်းဟာအနိစ္စသအာကာရဖြင့်ဖြစ်ရလေမိဘဝတိဒုက္ခဖြစ်၍အပြစ်အတိတာတိအာဒီနဝံစင်ရေကာထိကျံသောသူစင်ရေနှင့်တူ၏ဘုံတော်ဟိမဝန္တာဘာဝနာဖြစ်မှာအဲ့ဒီလိုစာဖွင့်ထားတယ်ဇရဏကဟောဒီခန္ဓာကိုယ်ကြီးကိုရခြင်းသည်တည်ငြိမ်ခြင်းမရှိတဲ့အတွက်ကြောင့်စင်ရင်ဒုက္ခကိုကြည်ပြင်းလာတော့လည်းဒုက္ခမျိုးစုံနဲ့ကြုံတွေ့ရတဲ့အတွက်ကြောင့်အာရိနဝအပြစ်ပဲတနည်းအားဖြင့်အာရိနဝတကယ်သူစင်ရင်လိုပဲစင်ရင်သားလိုပဲတဲ့ဒါကြောင့်ဘလောက်ပဲစည်းပေါင်းဥစ္စာတွေရှိရှိဘလောက်ပဲပြည့်စုံပြည့်စုံခန္ဓာကိုယ်ကြီးကိုရထားခြင်းတို့ဖြင့်စင်ရင်သားပဲဘလောက်ပဲပြည့်စုံစေကမူခန္ဓာကိုယ်ကြီးကိုယထာရင်စင်ရည်တော်ပဲစင်ရည်နေကြရမှာပဲယာတုအနာရှိတဲ့ပုဂ္ဂိုလ်လည်းစင်ရည်တော်ပဲစီဝဥစ္စာရှိတဲ့ပုဂ္ဂိုလ်လည်းစင်ရည်တော်ပဲပညာတတ်တဲ့ပုဂ္ဂိုလ်လည်းစင်ရည်တော်ပဲဒါကြောင့်ခန္ဓာကိုယ်ကြီးကိုယထာပြီးပြီဆိုကလေးကလူတိုင်းဒီစင်ရည်သားဘယ်သူမှရှမ်းပါတာမရှိဘူးစင်ရည်တော်ပဲရှိရှင်သာရကတစ်မျိုးပစ္စည်းဥစ္စာရှိတာကတစ်မျိုးတထဲဆိုတာပစ္စည်းဥစ္စာရှိတာပြောတာရှင်သာရပြောတာမဟုတ်ဘူးပညာတဆုံးပုဂ္ဂိုလ်ဆိုတာပညာတတ်တာပြောတာရှင်သာရပြောတာမဟုတ်ဘူးယာတုအနာရှိတဲ့ပုဂ္ဂိုလ်ဆိုတာယာတုအနာရှိတာလည်းပြောတာရှင်သာရပြောတာမဟုတ်ဘူးရှင်သာရကတတ်တဲ့ပညာတတ်တာတတ်တဲ့ယာတုဥစ္စာရှိတာတတ်တဲ့ဒါကြောင့်ဘလောက်ပဲယုတ်ကြီးတော့ပြည့်စုံပြည့်စုံခန္ဓာကိုယ်ကြီးကိုယထာပြီဆိုကလေးကစင်ရည်သားပဲရှမ်းသာသားမဟုတ်ဘူးရှမ်းသာတဲ့သူမဟုတ်ဘူးစင်ရည်တဲ့သူသာဖြစ်ပါလေဒါကြောင့်ဒုက္ခနောက်ပြီးတော့ဟောဒီခန္ဓာကိုယ်ကြီးဟောဒီမျက်စိနာနှာခေါင်းရှာကိုယ်စိတ်တို့နဲ့လောကျင်မှုမလောကျင်မှုဆိုတဲ့အာတဝါအာသဝရုံနဲ့နှိနှိုးတဲ့အတူတကွရှင်တွဲဖြစ်ကြတယ်လေရှင်တွဲဖြစ်ဖို့အကြောင်းပဲတဲ့ဒါကြောင့်ယောဂီတော်မျက်စိနာနှာခေါင်းရှာကိုယ်စိတ်ဒီခန္ဓာကိုယ်ယုံနံကိုယ်ရခြင်းသည်ယုတ်စီးတတ်တဲ့အာသဝလောဘကိုယုတ်စီးတယ်ဒေါသကိုယုတ်စီးတယ်မောဟကိုယုတ်စီးတယ်ယုတ်စီးတတ်တဲ့အာသဝတို့ရဲ့မိုက်ဆွေအာသဝရုံနဲ့အမြဲတမ်းရှင်တွဲနေတဲ့ရှင်တွဲဖို့အကြောင်းရင်းပဲ။ဒါကြောင့်ယောဂီတော်ခန္ဓာကိုယ်ကြီးကိုရာခြင်းပြီးဒုက္ခတဲ့။အာသဝကာမသဝဘဝသဝအဝိဇ္ဇသဝဒိဋ္ဌသဝမသိကြလေအဝိဇ္ဇပဲ။ဟောငါယောက်ျားမိမလို့ထင်တယ်လေအာသဝပဲ။ခန္ဓာငါးပါးကာမဂုဏ်တရားကိုလိုချင်တာလေအာတဝအာတဝဆိုတာယောစီနေတယ်လောဘဒေါသမောဟယောစီနေတယ်မတိမောအဝိဇ္ဇာယောစီနေတယ်ငါယောက်ျားမိန်းမလို့ထင်တဲ့အထင်ယောစီနေတယ်အဲဒီလိုယောစီဖို့အတွက်အကြောင်းရင်းပဲတဲ့ခန္ဓာကိုယ်ကြီးကိုယာခြင်းဒီဒါကြောင့်ခန္ဓာကိုယ်ကြီးဒီဒုက္ခပြီးတော့ဒီခန္ဓာကိုယ်ကြီးဟာဟောငါရဲ့အစလိုတရဝါတို့ရဲ့အစလိုပဲတဲ့။သေမင်းရဲ့အစသဘွေဖြစ်တယ်တဲ့။
မာရအာမိတံကိလေသာမျက်စုမှနှစ်ခုတို့ယင်ဝတ္ထုပစ္စယဖြစ်၍အစံတဝေရှိရှိသည်တဲ့ဒီလိုဘာသာပြန်တယ်ကိလေသာမှန်မျက်စုမှဆိုတဲ့မှန်ဆိုတာရှိတယ်ကိလေသာမှန်ဆိုတာလိုချင်တာပေါ့မကြိတ်တာပေါ့မျက်စုမှဆိုတာသိတယ်အဲ့ဒီကိလေသာမှန်ရဲ့အစံဘောကအစခံရတယ်ပေမင်းရဲ့အစာကိုကအစာခံရတာအစာခံရဖို့အတွက်ဖြစ်ပေါ်လာတဲ့ယုံနံဒါကြောင့်အစာသဝေဖြစ်တယ်ဘသူရဲ့အစာရောကိလေသာရဲ့အစာသိခြင်းရဲ့အစာဒါကြောင့်ခန္ဓာကိုယ်ကြီးကိုရာခြင်းဒီယောဂီတို့ဒုက္ခပဲတဲ့ခန္ဓာကိုယ်ကြီးကိုရာခြင်းဒီဒုက္ခပြီးတော့ခန္ဓာကိုယ်ရာခြင်းဟာဘလို့ဒုက္ခတော်ခန္ဓာကိုယ်ကိုရာဖို့အတွက်ပရိသန္ဓေနေရာခြင်းသည်ဒုက္ခမိခင်ဝမ်းပိုက်ခြင်းမဟောကိုလဆေလနေရာခြင်းသည်ဒုက္ခကြီးပြင်းလာတော့လည်းပဲအိုရရည်ဆိုတဲ့ဒုက္ခအိုရတဲ့ဒုက္ခကိုအိုတဲ့အဖို့ဖို့တွေပဲပေါ်လို့နားနေထိုင်ရထားရခက်လာပြီဘဝဉ္ဇင်ကကိုယ်နဲ့စကားမပြောခြင်းတော့ဘူးတရားတည်းမဟုတ်ဘူးတော့ဘဝဉ္ဇင်ကပါဝန်ပြီးတော့အပေခံရဘသူမှဒီအဖို့ဖို့နဲ့ထံပြီးတော့စကားမပြောခြင်းတော့အဲ့ဒီအချိန်ဒီယောဂီတော့တနစ်ရောက်လာနိုင်မယ်ယောဂီတော့တနစ်ရောက်လာနိုင်မယ်မကြာခင်ရောက်လာနိုင်မယ်ကိုယ်ကဘလို့ရှိခင်တဲ့သာသမီတွေတပြည့်သာသမီတွေဖြစ်ပါစေကိုယ်ကိုယ်တည်တည်ချာချာပြုစုယူရခြင်းတဲ့စိတ်ကလေးမရှိတော့ဘူးအဲ့ဒီအရှင်မဘလောက်များဝန်နေဖို့ကောင်းတယ်ဝန်မနေရလေအောင်တရားများများလောက်ထားတရားနဲ့မွေ့လျုံအသိကြီးလို့သူတို့ဘာကိုမြုံနေရမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဘလို့မှစိတ်မရှင်းသာနိုင်ဘူးဘလောက်ပဲရာထူးအာဏကြီးပါစေအသိကြီးတော့လို့ရာထူးအာဏမရှိရင်အနာဘယ်သူမှမကတ်တော့ဘလောက်ပဲသံသမီးတွေကိုအမွေပေးထားပါစေအသက်အရွယ်ကြီးလာရင်ယောဂီတော်နာဘယ်သူမှအနမ်းမကရင်တော့ဘူးအရှင်မမထမင်းလေးစားရရင်ကံကောင်းဒါကြောင့်ယခုအရှင်ရှိကြုံတဲ့တရားဓမ္မလေးလောက်ထားအသက်ကြီးရင်တရားနဲ့နေတတ်အောင်လို့မဟုတ်ရင်အဲ့ဒါအသက်ကြီးရင်ပေါ်ရခြင်းဆိုတဲ့ဒုက္ခမလွယ်ဘူးနော်အသက်ကြီးတာတခုလည်းမဟုတ်ဘူးကျန်တဲ့ဘေးပတ်ဝန်းကျင်ပြဿနာတွေအများကြီးပဲဘုံဘုံတို့တာတင်းတင်းလေးအကဲခတ်ကြည့်ယခုလက်ရှိအော်နေတဲ့လူတွေကတော့ပေါ်တိတာမှန်ပေါ့ပေါ်နေတဲ့လူကတော့ပေါ်တိတာလေကိုကိုကိုပဲစဉ်းစားကြည့်အခုတော့မှဒီလောက်ပြဿနာဖြစ်နေပြီကိုနားမကကျင်တော့ကိုစကားနားမတောင်းကျင်တော့ဘူးဒီတဲ့ကြီးရေပေါ်ဆုံးမယ်ဒီတဲ့ကြီးရေပေါ်ဆုံးမှာဒါကြောင့်ဘုရားရှင်ကအော်ရရလည်းပဲဒုက္ခပဲတဲ့မသေးလာဘူးတဲ့ခါကုန်းတာလေးကိုဒုက္ခပြောတာမဟုတ်ဘူးမထိုင်နိုင်မထနိုင်လို့ဒုက္ခပြောတာမဟုတ်ဘူးအဲ့ဒါလည်းအပါဝင်ကျင်တဲ့ဒုက္ခတွေလည်းအများကြီးအများကြီးဘလာဇောင်းနဲ့ချာရင်းရင်အော်ရတဲ့ဒုက္ခရုပ်ရည်တော့တမြင့်တမ်းလောက်ပြည့်တယ်ပရိသန္တေမိခင်ဝမ်းပိုက်ခြင်းမှာနေရာတုန်းကဒုက္ခတော့ကိုယ်လည်းတော့မပြောတတ်တော့မသိဘူး။ပေါ်ရတာကတော့ယောဂီတော်ယောဂီတော်လည်းလက်တွေ့တွေ့မှာဘုံဘုံတို့လည်းတွေ့မှာလို့ရစေမသိသေးရင်ပေါ့။ယောဂီတော်လည်းတွေ့မယ်ဘုံဘုံတို့လည်းတွေ့မယ်ဒုက္ခအဲ့ဒီတော့မှာငါတရားဟောလိုက်တာအများကြီးကြံခဲ့ပါရောလား။အဲ့ဒီတော့မှတစ်ခါဒုက္ခပြန်ဟောမယ်ပေါ်ရတဲ့ဒုက္ခဒါဖြင့်ဇရံဆိုတဲ့ဟောရတဲ့ဒုက္ခဟာလည်းမသိနိုင်ဘူးပြီးတော့ဗျာတိလို့ခေါ်တဲ့နာကျင်နှိပ်စက်တဲ့ဒုက္ခကလည်းမသိဘူးနာကျင်နှိပ်စက်တယ်နေမကောင်းဖြစ်ရင်တော့မှယောဂီတော်ဒုက္ခမြောက်များစွာပဲယောဂီတော်ရဲ့ခန္ဓာကိုယ်ကြီးကအသက်ရည်ကြီးလာသည်နဲ့အမြဲဒုက္ခတွေများလာတယ်ထိုင်ရထားရသွားရလာရအခုအသက်မကြီးတာတော့မှယောဂီတော်တနေ့တနေ့ကင်မီကေတွေစားပြီးတော့အယောတွေ
အကျိုးတွေသိမကောင်းတော့ဘူးအသံအရည်တွေမကောင်းတော့ဘူးကီမီကယ်တွေစားတာများတော့အသံထဲမှာဘလို့တွေဖြစ်ပြီးတော့အဲ့ဒါအဖူးအကျိတ်တွေထွက်ပြီးတော့ကင်ဆာဆိုတာဖြစ်တာတကယ်တော့မဟုတ်ဘူးအဲ့ဒါအဟိုကီမီကယ်တွေစားပြီးတော့သွေးကြောလေကြောတွေပိုက်ပြီးတော့ဘုံတွေထွက်တာကီမီကယ်တွေကအဲ့ဒီမှာမျိုးပြန့်ပြီးတော့ကင်ဆာဆိုတာပြောတာတရားထိုင်နေရင်ကင်ဆာမဖြစ်ဘူးသွေးကြောလေကြောမှန်ကန်နေတဲ့အတွက်ကြောင့်ကီမီကယ်စားတာတော့ယောဂီတို့ကင်ဆာဖြစ်ဖို့ခင်းရင်းတရားထိုင်နေအဘူရေများတရားတွေမရှိရင်ကင်ဆာဖြစ်ဖို့လွယ်ကူတယ်ယောဂီတော်သန့်ရှင်းတဲ့အသည့်စားကြည့်လိုက်အဲ့ဒီအသည့်မှိဖို့အတွက်ကင်မီကင်နဲ့လှုပ်ထားတာဒါကြောင့်ဒီရှင်ယာတိကိုမဟုတ်တဲ့အစားစားဟာအရင်လှတာပဲဆိုတော့မဝင်နဲ့ကင်မီကင်နဲ့မှိအောင်လုပ်ထားတာဈေးရအောင်လို့တရားသည့်မပေါ်ခင်ရှိမှတရားသည့်မစားရအောင်ပေဒီဈေးရအောင်ဆိုပြီးတော့ကီမီကယ်နဲ့မှိအောင်လုပ်ထားတာအဲ့ဒါဇာယင်ဘိုက်ထင်းမှာပရိုဘလမ်ရှိတယ်မရှိရင်တော့မှအထင်းမှာအသားဓာတ်တွေကရှိသွားတယ်ကိုမသိရင်တော့မှအထင်းမှာပြဿနာရှိသွားတယ်ဒါကြောင့်ယောဂီတော်တစ်ခုခုနာကျင်နှိပ်စက်ပြီးဆိုရင်အယံခံရခက်တယ်မိနဲ့ထိုးထားသလိုပဲဟိုလိုပဲဒီလိုပဲကံစားဖြစ်တဲ့လူကြီးရဲ့ခံစားချက်တွေကိုမေ့ကြည့်တာဘလို့ခံရတော့ဟာအရှင်ဘုရားမိနဲ့ထောထားသလိုပဲကိုကလည်းကိုရင်းစားပြီးခံကြည့်တာဟာမလွယ်ဘူးကိုလည်းမရောက်သေးရင်တော့ပြင်ပကပေါ့ကိုလည်းရောက်ရင်တော့ကိုပေါ်တယ်ခံရမှာဒါကြောင့်ခန္ဓာကိုယ်ကြီးနာကျင်နှိပ်စက်လာပြီးဆိုရင်ဘာမှအဆင်မပြေတော့ယောဂီတို့အကျဉ်းဆုံးဖြစ်တဲ့အဝတ်စားတဲ့ပေးစိတ်ထင်မပြောယွင်တော့ဘူးယောဂီတို့အကျဉ်းတွေဆိုတဲ့ယရဏံတွေပေးယောဂီတို့စိတ်ထင်မပြောယွင်တော့ဘူးယောဂီတို့ကျင့်တွေဆိုတဲ့အိန္ဒိကားတွေပေးယောဂီတို့မပြောယွင်တော့ဘူးယောဂီတို့သဘောကျတယ်ဆိုတဲ့ရာထူးအာနန္ဒေပေးယောဂီတို့မပြောယွင်နိုင်တော့ဘူးအဲ့လောက်ထိကိုယောဂာတိနှိပ်စက်ပါယောဂီရောစားခြင်းနဲ့အစာကျွေးမစားခြင်းတော့ဘူးယောဂာနှိပ်စက်နေလို့အာလုံးကြိုက်တယ်ဆိုတာတော့မကြိမ်ဘူးဖြစ်သွားစေတဲ့ယောဂာဘလောက်များဒီယောဂာဟာဒုက္ခပဲတည်းဒီခန္ဓာကိုယ်ကြီးဟာဒုက္ခပဲတည်းလောချင်ပါလေဆိုတဲ့ကိလေသာကိုတော့ကြိုလွှတ်ပြီးတော့အနံယူလိုက်တဲ့ဒုက္ခကြီးဘသူတူတယောက်မှယောဂီတော်နာကျင်နေတဲ့အခါမှာဘသူကမှဒေါသမထွက်နိုင်ဘူးလောဘဒေါသတော့အနိုင်ယူလိုက်တာတော့ဒါကြောင့်နာကျင်တာကိုလည်းပဲပုတ်ပို့လို့မတွက်နေနောက်ပြီးတော့သောကဆိုတဲ့စိုးရင်ပူဆွေးတာစိတ်ထဲမှာစိုးရင်တဲ့စိတ်ကလေးပူဆွေးတဲ့စိတ်ကလေးဝင်သွားပြီဆိုရင်ဆိုရင်ဘူးဆွေးတဲ့စိတ်ကလေးများယောဂီတော်ဝင်သွားပြီဆိုရင်အဲ့ဒါဘာမှလုံးလုံးမဖြန့်တော့ဘူးယောဂီတော်ဖြစ်ခင်ပါတယ်ဆိုတော့သာသမီစကားလာပြောရင်လည်းယံသူပဲအဲ့ဒီရှင်ဆိုရင်ဘူးလောင်မှုတွေများရင်ဘာမှတိတိမမြင်တော့အဲ့ဒီဆိုရင်ဘူးလောင်မှုတွေကိုပေးတတ်တဲ့ဒုက္ခပေးတတ်တဲ့ခန္ဓာကိုဘလုံးများဒုက္ခများသလဲဘလုံးများဒုက္ခများသလဲနောက်ပြီးတော့ပရိဒေဝငိုကြွေးတာပရိဒေဝငိုကြွေးဒီဥပါယသပြင်းစွာငိုကြွေးတယ်ဥပါယသကပေါ်ပြီးတော့ပြင်းထန်တာဒါခန္ဓာကိုရှိရင်ဖြစ်ပေါ်လာမဲ့သဘောဤတော့ဟောဒီခန္ဓာကိုယ်ဤသည်တဏ္ဏဒိဋ္ဌိဒုစရိတောယေအာယုဖြစ်ပြီးတော့ညဉ့်ညူးခြင်းသဘောလေးရှိတယ်တံကိလေသသဗ္ဗသဘာဝကံလောကီမှုတဏ္ဏမသိမှုဒိဋ္ဌိအယူမှမှုဒိဋ္ဌိနောက်ပြီးတော့အမျိုးမျိုးလုံတတ်တဲ့ဒုစရိတောယေအာယုဖြစ်ပြီးတော့ညဉ့်ညူးခြင်းသဘောရှိတယ်
လူချင်းမုဒ္ဒနာဖြစ်တာလေဟောဒီခန္ဓာကိုယ်ပဲငံငါလို့ဆွေးလန်းတဲ့ဒိဋ္ဌိဖြစ်တာလေဟောဒီခန္ဓာကိုယ်ပဲမကောင်းမှုဒုစရိုက်တွေလောက်တာလေဟောဒီခန္ဓာကိုယ်ပဲဒါဆိုရင်ဒီလောက်မကောင်းမှုတွေဆွေးနေတဲ့ညစ်ညူးတဲ့ခန္ဓာကိုယ်ကြီးကိုရခြင်းဟာဒုက္ခပဲဒုက္ခပဲတိရဟောဒီခန္ဓာကိုယ်ကြီးကိုရခြင်းသည်ဖြစ်လိုက်ဒီလိုက်ပြဲလိုက်ဖြစ်လိုက်ဒီလိုက်ပြဲလိုက်နဲ့တကယ်သံတရာသံတရာကျင်လေဖို့အကြောင်းမူလဒုက္ခပဲဘယ်တော့မှမရတတ်နိုင်ဘူးမပြီးဆုံးနိုင်ဘူးဖြစ်တယ်ပြည့်ပြည့်ပြည့်တယ်ဖြစ်တယ်ပြည့်တယ်ဖြစ်တယ်ပြည့်တယ်ပြည့်ပြီးတော့ပြန်ဖြစ်တယ်ပြန်ပြည့်တယ်ပြန်ဖြစ်တယ်ပြန်ပြည့်တယ်နဲ့သံတရာလေနေပါရုံးလားတကယ်သံတရာလေဖို့အကြောင်းရင်းတစ်ခုပဲသံတရာလေဖို့အကြောင်းရင်းတစ်ခုပဲပံကံတိလေဖို့အတွက်ယောဂီတော်ဒီဘက်ကပါဝါဂျွိုင်းထားရင်ဒီပံကံကခလုံးလေးဖိလိုက်တာနဲ့လေနေတယ်ဒါဆိုရင်ခဒီပံကံလေဖို့အကြောင်းရင်းဒီပါဝါပါဝါမရှိရင်မိပါဝါမရှိရင်ပံကံမလေဘူးအခုလည်းပဲဒီသံတရာလေဖို့အကြောင်းရင်းဒီခန္ဓာကိုအဆုံးမသနိုင်တော့ဖြစ်ပြဖြစ်ပြသွားနေတဲ့ခန္ဓာကိုယ်ကြီးမောလို့ဒုက္ခဒုက္ခနောက်ပြီးတော့ခန္ဓာကိုယ်ကြီးဒီရောဂံယောဂံဆိုတာအနာယောဂံနဲ့တူတယ်ပစ္စည်းဘောအတွက်အကြောင်းရင်းပဲအနာရှိရင်ပစ္စည်းတော့မှာယောဂံယောဂံနဲ့တူတယ်ခန္ဓာကိုယ်ကြီးရှိရင်ပစ္စည်းတော့မှာပစ္စည်းဘောခံရဖို့နှိပ်စက်ခံရဖို့အလုံးလို့ရင်အကြောင်းရင်းဖြစ်တယ်ဒါကြောင့်ခန္ဓာကိုယ်ကြီးကိုရခြင်းဒီဒုက္ခပဲ။ဒါဆိုရင်ယုတ်ပြီးတော့ဒုက္ခသဘောကတော့ဒါကုံတလော့ဖြစ်သွားပြီ။နောက်ပြီးတော့မဟာဝိပဿနာ78ပါးဖြစ်မှဒုက္ခနဲ့ပတ်သက်လို့3မျိုးလောက်ပြောထားတာတွေ့။ဘာတွေပြောထားလဲဆိုတော့နိဗ္ဗိဒာနုပသနာဟောဒီခန္ဓာကိုယ်ကြီးကိုငြင်းဝဲစရာလို့ရှုရမယ်တဲ့ငြင်းဝဲဖို့ကောင်းတယ်စိတ်ပြေဖို့ကောင်းတယ်ဘာဖြစ်လို့လဲယခုနကပြောလိုက်တဲ့ဒုက္ခတွေတီယာမောလို့အာရိနဝနုပသနာခန္ဓာကိုယ်ကြီးကိုရခြင်းဟာအပြစ်ကြီးရထားသလိုပဲအပြစ်ခန္ဓာကိုယ်ကြီးရထားသလိုပဲအပနိဟိတာနုပသနာတောင့်တတတ်မဲ့သက်သက်ဖွယ်မရှိဘူးတောင့်တလိုက်ရင်ဒုက္ခကြီးအပြည့်ကြီးတောင့်တသလိုဖြစ်သွားမယ်ကိုယ်ကပောက်ကွေးစေတတ်တဲ့ဘုံတွေလက်နဲ့တွေကိုတောင့်တသလိုဖြစ်နေလိမ့်မယ်ဒါကြောင့်တောင့်တဖွယ်မရှိဘူးတတ်မဲ့ဖွယ်မရှိဘူးနှက်သက်ဖွယ်မရှိဘူးတဲ့ဒါကြောင့်ယောဂီတို့ဒီအတိုင်းကြည့်ရင်တော့လောကမှာနေရတာအဆင်ပြေပါလေဖယားအဆင်ပြေပါလေဖယားလို့ထင်ရပေမဲ့တကယ်တော့ယောဂီတို့ဟောတကယ်ဒုက္ခကြီးရန်သူကြီးပြဿနာကြီးကိုသိပြီးတော့သွားနေရတာမပြေပါဘူးယောဂီတို့မပြေပါဘူးဒုက္ခကြီးကိုသိပြီးသွားနေတာပြဿနာကြီးကိုသိပြီးတော့သွားနေတာရန်သူကြီးကိုထင်ပြီးတော့သွားနေတာဒီနေ့ကိုယ်ကဒုက္ခဝိမလေမသိဓာကြီးကိုသိပြီးသွားနေတဲ့ယောဂီတော့မပြေပါဘူးသို့တော်လေးပဲကလေးတွေလို့ဟုတ်နေဘူးထင်မှဖြစ်စေစုပ်ကစားနေရရင်ကစားရရင်ပြီးရောနေဘူးဘူးမဘူးဘူးမိဘကတော့မြင်လို့ပြောခေါ်ကလေးကစိတ်ဆိုးယခုကလည်းပဲဘုရားရှင်ကမြင်လို့ပြောပြီးဘုံတော်ယောဂီတို့ဟဲ့ရှင်သာတော်ခန္ဓာကိုယ်ကြီးကိုရခြင်းဟာကိုယ်မင်းအမတန်မှမလွယ်ဘူးလို့ဒုက္ခများတဲ့ယန္တူကြီးယန္တူကြီးဒါပေမဲ့လောက်ထိမြင်လုံးမရှိတော့မမြင်နိုင်ဘူးယန္တူလို့မမြင်ဘူးအစင်ပြေပါလေဘုရားပဲဒါကြောင့်ဒီကနေ့ယောဂီတို့ဘုရားရှင်ပြောလိုက်တဲ့အချက်ပေါင်းတာဘယ်လောက်ရှိမလဲတော့မသိ20လောက်တော့ရှိမယ်25လောက်ရှိ25 28လောက်ရှိမယ်ဆိုတော့အဲ့ဒီလိုဘုရားရှင်ညွှန်ပြလိုက်တဲ့စကားလုံးတွေကိုလိုက်နံပြီးတော့ခန္ဓာကိုယ်ကြီးဟာဒုက္ခဒုံကြီးပဲပြဿနာဒုံကြီးပဲ
အာတကယ်ပြဿနာကောင်းကြီးပါရောလားလို့ယောဂီတော်မှတ်သားပြီးတော့လိုက်နာကျင့်သုံးရမယ်